ားလုံးပဲမင်္ဂလာပါရှင်။ရွှေကြတိချန်နယ်ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ပရိသတ်များရှင်ဒီနေ့မှာတော့ဆရေးသူမောင်တင်ဆန်းရေးသားထားတဲ့ဦးဖိုးဝင်းနဲ့ငယ်ဘဝတက်စရဲဇာတ်လမ်းလေးကိုအစအဆုံးတင်ဆက်ပေးသွားခြင်းပါရစေ။ဇာတ်လမ်းမစတင်ခင်မှာတော့ channel လေးကို like ရ subscribe လေးနှိပ်သွားပြီးတော့ဘီနာက notification လေးကိုနှိပ်သွားပြီးဖို့တောင်းဆိုပါတယ်ရှင်။ကျေးဇူးတင်ပါတယ်။ဒါဆိုရင်ဇာတ်လမ်းကိုစတင်ပြီးတော့နာဆင်ကြည့်ရအောင်ပါရှင်။ဂျူးမတောင်တန်းကြီးရဲ့တောင်ကြီးမှာရွာလေးတစ်ရွာတရှိရဲ့အဲဒီရွာလေးရဲ့အမည်မှာနှကောင်းကန်ရွာဖြစ်တယ်။နာမည်ဆန်းဆန်းနဲ့အဲဒီရွာကရွာနီးချုပ်ဆက်မှာတော့နာမည်ကြီးရွာလေးဖြစ်တယ်။တခြားရွာတွေမှာဆုံးကဝေးအောက်လန်းတွေပေါ်များပေမယ့်အခုနှကောင်းကန်ရွာမှာတော့အထက်လန်းဆရာဝင်နဲ့တမထကိုကြင့်ကြံတဲ့လူတွေကများတယ်။နှကောင်းကန်ရွာလေးရဲ့ရွာလူကြီးမှာဦးတင်ကဖြစ်ပြီးသူပြောကြည့်တရားဖြစ်တယ်။ဥဒင်ခဟာရဲရွာနေပြည်သူတွေကိုကြောသားရင်ကြားမခွဲကြပဲကောင်းမွန်စွာအုပ်ချုပ်တာကြောင့်အဲ့ဒီရွာလေးမှာတော့ဥဒင်ခဆိုရင်ကြောက်ရွံ့ရွတ်တည်ကြတယ်။တနေ့မှာတော့ဥဒင်ခနဲ့တူသူ့ရဲ့တပည့်ကျော်ငှက်အုပ်အဲ့နာရွာရှိတောင်ဝရှိလူတွေနဲ့ရွာထက်ရှိဘုန်းတော်ကြီးကျောင်းဘက်ကိုသွားနေကြလေ။ရွာနဲ့ဘုန်းတော်ကြီးကျောင်းဟာအတန်လန်းနာကြောင့်အတော်ပင်လမ်းလျှောက်ရတယ်။အဲ့လိုသူတို့တွေလမ်းလျှောက်သွားရင်ရွာလူကြီးဦးတင်ခါကသူနဲ့အတူလမ်းလျှောက်နေရဲ့ရွာမှာရမိရပါလူကြီးတုပ်ကိုကြည့်ပြီးစကားဆိုရယ်ကိုအမြင်တို့ရွာထက်ကရေကန်ဖော်ဖို့အတွက်အလူသမားအဖိုးကပြစ်ပြီလားဗျပြစ်ပါပြီဗျာရေကန်ဖော်ဖို့ကုန်ကြစိတ်အဖိုးကတည်ုံတည်းမကဘူးပိုတောင်ပိုနေပါသေးရဲ့ဗျပြီးရပါပြီဗျာလဝပေးခေါ်ရဲဆိုတာထဲအဖိုးကပေးပြီးခေါ်တာကတားလူကောင်းနေဗျဟုတ်ပါတယ်တက်နိုင်သူတွေအလူခံပြီးတော့အလုသမားငှားတဲ့အစီအစဉ်ကိုတော့ကျုံသိတဲ့ဘောကြရွာလူကြီးကဲကဲအလုသမားဘုတ်ပေါ်ရေဆိုတော့ပိုးတဲ့ငွေကိုကံဖော်မဲ့လူသမားတွေကိုမျက်မျက်တဝေပေးလိုက်ကြတာပေါ့ရွာလူကြီးဦးတင်ကနေရမင်းရက်ဖရီတော့ဘုန်းတော်ကြီးအကြောင်းကိုသွားနေစဉ်ရွာထဲရှိရေကန်အကြောင်းပြောနေခြင်းနဲ့သူတို့တွေစကားတွေပြောရင်းလမ်းလျှောက်နေစဉ်ရွာအကြောင်းသွားရရင်လမ်းနဲ့မှန်လမ်းမကဲမှာခြေကန်တွေတအားနဲ့အော်မြည်ပြီးဝဲနေရင်ခြေကန်တွေဝဲနေရဲ့အပြင်မှာမီးလောင်ထားတာကြားပြီးဖြစ်တဲ့ပြင်မှာငုတ်တူပင်ကြီးဖြစ်တဲ့ထူးထူးဆန်းဆန်းကြီးရွေဝိုင်းအောင်ပြီးအော်မြင်ညာကြောင့်ရွာလူကြီးဦးတင်ခါကသူ့ရဲ့တပည့်ငှအုပ်ကိုစကားလှမ်းဆိုရင်ငှအုပ်ဟိုပြင်းမငုတ်တော်ပင်ကြီးနာကြီးရွေဘာလို့ဝိုင်းနေတာလဲသွားကြည့်စမ်းဟုတ်ကဲ့ရွာလူကြီးငှအုပ်ဟာဦးတင်ခါတို့အနာမှာပြေးထွက်လိုက်ပြီးကြီးရွေအောင်နေရဲ့ပြင်းမငုတ်တော်ပင်ကြီးနာသွားတယ်မကြတဲ့အချိန်ငှအုပ်ကအမောတကွနဲ့ပြောင်းလာပြီးရွာကြီးအေးပြောငှအုပ်ဟိုတင်းငုတ်တော်ပေါ်မှာအစိုးနဲ့ပတ်တာခက်လေးလေးဗျဟေးဟုတ်လားအသက်ရောရှိသေးလားမသိဘူးကျုပ်လည်းခလေးမန်းသိရနဲ့တန်းပြပြီးတော့လာပြောတာသွားသွားခလေးကိုငါတို့စီယူခဲ့ငါအုပ်ဟာရွာလူကြီးစကားဆုံးတာနဲ့ပြင်မငုတ်တူနေရာကိုနောက်တစ်ခါပြန်ပြေးသွားပြီးမကြမီပစိုးတထည်နဲ့ထုတ်ထားတယ်ခလေးငယ်လေးတယောက်ကိုမချီတက်ချီတက်နဲ့ခြေလာကဥသင်ကကိုပြလိုက်တယ်ရွာလူကြီးဒီမှာပါဟာခလေးကအသက်ရှင်နေရပဲအတော်မှားတဲ့ခလေးပဲဒါနဲ့ယောက်ျားလေးလားမိန်းကလေးလားကြည့်ကြကြမအောင်ဥဒင်ကမှအဲ့လိုပြောတဲ့အခါကျန်းနေရမ်းမြေရပါတယောက်မှခလေးကိုပတ်ထားတဲ့ပစိုးကိုလှမ်းကြည့်လိုက်ပြီးယောက်ျားလေးဗျကိုဒင်ခါရဟုတ်လားဥဒင်ခါဟာခလေးပစိုးကိုလှမ်းပြီးပြန်ကြည့်လိုက်စဉ်ခလေးလေးဟာဥဒင်ခါရဲ့လက်ညှိုးလေးကိုသူ့ရဲ့လက်ကလေးနဲ့စုပ်ကံပြီးပြုံးပြနေရဥဒင်ခါသဘောကျသွားပြီးကဲဒီကလေးကျုံနဲ့ပထမ်းဆက်ရှိရထင်မှာကျုပ်ပဲမွေးစားမယ်ဗျာဒီကလေးကိုနာမည်ပေးရမယ်ဘယ်လိုပေးမလို့လဲကိုတင်ကသူ့ရဲ့နေဝင်နံတွေလဲသူတို့ကသိမှမသိပဲနာမည်ပေးနေဝင်နံတွေကမလိုပါဘူးဗျာအတိတ်ပဲရှိဖို့ပဲလိုတာဒီကလေးတွေ့ရဲ့နေမှာရွာထိပ်ကကံဖို့လူသမားအဖိုးကပြုတ်နေမကဘူးဘိုးလို့ဝေးတောင်းဝေးရအောင်မေးဒါကြောင့်ကဲဖိုးဝေးဆိုမကောင်းလားဗျမစိုးဗျဖိုးဝေးအတော်ခေါ်လို့ကောင်းနေကဲဒီနေ့ကစပြီးကြုံပါတားတယောက်ရှိပြီသူ့နာမည်ကဖိုးဝေးရွာလူကြီးဟာအဲ့လိုပြောပြီးငှအုပ်ရဲ့လက်ထဲမှာကလေးကိုချူပြီးတော့ခြေလိုက်ပါလေရော်လေငှကောင်းကန်ရွာလေးမှာတကြီးရဲ့မွေးစားသားဖိုးဝေဟာတဖြည်းဖြည်းနဲ့အသက်9နှစ်ဝန်းကျင်ကိုရောက်ရှိလာပြီဖြစ်တယ်။ဦးတင်ကကလည်းမောင်ဖိုးဝေကိုမွေးစားသားဖြစ်နေကစားဖခင်အရင်ထက်ပိုပြီးချစ်ခင်နေ။မောင်ဖိုးဝေဟာရွာမှာရွယ်တူလေးပဲနဲ့စောကစားတဲ့အခါကလေးဝေဟာသူ့ရဲ့မိဘတွေပြောပြထားတဲ့မောင်ဖိုးဝေရဲ့အကြောင်းတွေကိုသိရကြောင်းမောင်ဖိုးဝေကိုတစ်ကောင်းပေါက်လို့ခေါ်ကြတယ်။တစ်ကောင်းပေါက်မင်းကြီးနိုင်နေရမဟုတ်သေးဘူး။တစ်ကောင်းပေါက်ကကစားတတ်တယ်။ဟုတ်ပါ။တစ်ကောင်းပေါက်ကအတော်တော်တာပဲ။ तू ကအမေမရှိပဲ။တစ်ကောင်းပေါက်ကြီးကမွေးလာမှတော်တာထင်တယ်။ဟုတ်တယ်ဟုတ်တယ်။
ငါမေလည်းပြောဘူးတယ်ဖိုးဝေကိုကျွာထိပ်ကတိတ်ခေါင်းပေါ်တည်ရဲ့ကမွေးစားထတာတဲ့မောင်ဖိုးဝေရကလေးဝေမှာအဲ့လိုပြောတဲ့ကတင်မကောင်းဖြစ်ပြီးတော့အင်ကိုငိုယိုပြီးပြန်လာတယ်အင်ကိုပြန်ရောက်တဲ့ကဦးတင်ကကမောင်ဖိုးတင်ရဲ့ကျိုးကိုတက်ပြီးစကားဆိုရယ်လူလေဘာဖြစ်လို့ငိုပြီးပြန်လာတာလဲကွယ်အဘကျုပ်ကိုရွာထဲကကလေးဝေကတိတ်ခေါင်းပေါ်လို့ခေါ်တယ်ကျုပ်ကတိတ်ခေါင်းပေါ်ကမွေးလာတာတဲ့မောင်ဖိုးဝေရဲ့စကားကိုကြားတဲ့ကဦးတင်ခကမောင်ဖိုးဝေကိုကြည့်ကတစ်ချက်ပြောင်းပြလိုက်ပြီလူလေအပါမင်းကိုပြပြမယ်မောင်ဖိုးဝေဟာဦးတင်ခကိုကြည့်ပြီးခေါင်းငင်ပြလိုက်တယ်တေကဦးတင်ခကဆက်ပြီးစကားဆိုရယ်အဘပြောတာလူလေးတခြားနားထောင်တော့ဟုတ်ကဲ့ပါလူလေးကမကြိုက်တာကိုပိုပြောတတ်တယ်ကွာလူလေးကတိတ်ခေါင်းပေါ်လို့ခေါ်ရင်လူလေးမကြိုက်ဘူးမဟုတ်လားမကြိုက်ဘူးပါမကြိုက်မှန်သိရင်လူလေးကပို့ခေါ်တယ်ကွယ်လူလေးကိုတိတ်ခေါင်းပေါ်လို့ခေါ်ရင်လူလေးဘာလို့မကြိုက်တာလဲအဘကိုပြပြပါအောင်မောင်ဖိုးဝေဟာဦးတင်ခါရဲ့အမိကိုချက်ချင်းမဖြေနိုင်တွေ့လို့သာနေပြီးနောက်တိတ်ခေါင်းပေါက်တဲကနေအဘကကျုပ်ကိုမွေးစားထားတယ်လို့ပြောတာကိုမကြိုက်တာလူလေးလူဆိုတာတစ္ဆာရှိရတယ်ကွယ်အဲ့တော့အမှန်ကိုအမှန်တိုင်းပြောတာနားစရာမလို့သူတို့ပြောလို့အဘကမင်းကိုစူလားငောက်လားမချစ်ပဲနေလားအဲ့လိုမရှိပါဘူးအဘအဲ့ဒါဆိုလူလေးအတွက်ဘာတကူမှရိုးရိုးမသွားတဲ့ဒီတိတ်ခေါင်းပေါက်ဆိုတဲ့ကိစ္စလေးကိုကောင်းနေထက်နေနဲ့ကွာဦးတင်ခါရဲ့စကားဆုံးတဲ့ကမောင်ဖိုးဝေကောင်းနေပြီဟုတ်ကဲ့ပါကျုပ်ကိုခေါ်ရင်လည်းမနာတော့ပါဘူးအဲ့ဒီကောင်လေးပြောချင်တယ်လားပြောပါစီကောင်းတယ်လူလေးကတကယ်ကိုလူတော်လေးပဲကဲကဲအနည်းပြန်ရွာဦးဖုံးကြီးကြောင့်မှလူလေးစားသွားတင်ရမယ်ဟာကျုပ်တောက်တယ်လားမဟုတ်ပါဘူးကွာခဏလေးလူလေးကိုပေးကြရှိရဲ့အဲ့ဒီနောက်ဦးတင်ခါကသူ့ရဲ့တပည့်ကိုလွယ်ဤတလုံးကိုယူစီပြီးနောက်အဲ့ဒီလွယ်ကြီးကိုမောင်ဖိုးဝေကိုပေးလိုက်ကလူလေးကြော့မင်းတွေအဲ့ဒီလွယ်ကြီးထဲမှာကြောက်တင်ပုံနဲ့ကြောက်တိုင်ပါတယ်ကြာတော့တင်ပေးမယ့်စာတွေကိုကောင်းကောင်းသင်ယူပြီးတော့မောင်ဖိုးဝေဟာဥတင်ကပေးတဲ့လွယ်အိတ်ထဲမှာကြောက်တင်ပုံလေးနဲ့ကြောက်တိုင်ကိုထုတ်ယူခြင်းသဘောကျနေမောင်ဖိုးဝေတယောက်တခြားကလေးဝင်နေတူဘုန်းတော်ကြီးအကြောင်းမှာစာတင်ကြနေသူတို့ဟာတင်ပုံကြီးမှာစာပြီးတင်ကြကြရတယ်မောင်ဖိုးဝေကညံကောင်းတဲ့ကလေးတယောက်ဖြစ်တဲ့အလျောက်သာတင်ကြရမှာအခက်အခဲမရှိပဲဒီလိုနဲ့မောင်ဖိုးဝေစနေကြော်များအရွယ်ကိုချောက်လာလိပြီဖြစ်တယ်။အဲ့ဒီမြတော့ငယ်ရွယ်နှုနယ်ဆင်းပါပြီ။ဖိုးဝေဟာတင်မုံကြီးကုံ၍ပရေကြီးဆက်တုပ်အပြင်လောကနီတိပင်တက်မြောက်နေပြီဖြစ်တယ်။တနေ့မှာဖိုးဝေကသူ့ရဲ့အိမ်မှာဆော့ကစားနေရဲ့ဒီကသူ့ရဲ့အဘဦးတင်ကကတယောက်တည်းဆော့ကစားနေရဲ့မောင်ဖိုးဝေကိုအင်းရှိတန်ရမှာထန်နေရမှာလှမ်းကြည့်ကစကားဆိုရင်ဒူလေးဖိုးဝေမင်းတငယ်ချင်းတွေနဲ့တော့မကစားဘူးလားကွာမကစားပါဘူးအဖာရဒီကောင်လေးကရွာပြင်ကိုသွားပြီးတော့ငှက်သွားပြစ်မှာဗျာကျုပ်ကအဲ့လိုလုပ်တယ်မလုပ်ချင်ဘူးဟာဘယ်လိုဖြစ်တာတော့လူလေးရဲ့အဖတောင်မင်းရွယ်ကငှက်ပြစ်တာပြီးဘာလို့လုပ်သေးရဲ့ကွာကျုပ်စိတ်ထဲမှာကိုသူတပါအသက်ကိုတတ်ချင်စီမရှိရအဖာရရွာဦးကျောင်းကဆရာတော်ကလည်းသူများအသက်ကိုမတတ်ရဘူးလို့ပြောထားတယ်ဦးတင်ကလည်းတာဖြစ်သူမောင်ဖိုးဝေစကားပြောနေစဉ်သူတို့ရဲ့အိမ်ဝိုင်းလေးကိုကလေးတစ်တိုင်လွယ်အိတ်တွေလွယ်ပြီးရောက်လာကြတယ်။အဲ့နော်မောင်ဖိုးဝေတဲ့အသက်ပိုကြီးရဲ့ကလေးတယောက်ကစကားဆိုလာတယ်။ဟေးတိတ်ခေါင်းပေါက်ငါသွားပြမလို့လိုက်မလား။မလိုက်တော့ပါဘူးဗျာ။ကျုပ်ဒီနေ့အဘနဲ့လိုက်သွားမလို့။အေးအေးပြီးရပဲ။မတော်ကမင်းကိုလိုက်မလားလာခေါ်တာ။ရွာပြင်ကနှမ်းကင်းကျွတ်တယ်မှာဂျိုးတွေတအားကြနေတဲ့ကောင်ရ။အေးဗျာကျုပ်မလိုက်တော့ပါဘူး။အေးအေးအေးတိတ်ခေါင်းပေါက်ကြီးငါတို့သွားပြီကွာ။ဦးတင်ခါကမောင်ဖိုးဝေကိုကြည့်ပြီးအံ့ဩနေရဲ့။ဘာကြောင့်လဲဆိုတော့သူမကြိုက်တဲ့တိတ်ခေါင်းပေါက်လို့ခေါ်တာကိုဘလို့မှသိဆိုးတဲ့အမှုရာမှမရှိရကြတော့မောင်ဖိုးဝေဟာသူ့ကိုငေးကြည့်နေတဲ့အပားဖြစ်သူဦးတင်ခါရဲ့အတွေ့ကိုသိရကြတော့ဦးတင်ခါကိုပြုံးကြည့်ပြီးစကားဆိုရင်အဖကျုပ်ကိုထူးဆန်းနေရလားအေးဟုတ်တယ်လူလေးကျုပ်အသက်ကစနစ်တောင်ရှိပါပြီဗျာအထီးကနဲ့တာမညာနားလည်နေပါပြီတိတ်ခေါင်းပေါက်ခေါ်လို့ကျုပ်တည်းရွရတာဘာမှမရှိပါဘူးကျုပ်တငယ်ချင်းတွေကတော့ကျုပ်ကိုတိတ်ခေါင်းပေါက်လို့ခေါ်ရင်စိတ်မဆိုးရတာနဲ့တိတ်ခေါင်းပေါက်ကြီးခေါ်နေတော့ပဲအခုကျုပ်နာမည်ကတိတ်ခေါင်းပေါက်ဖိုးဝေတောင်ဖြစ်နေပြီအဘရဦးတင်ကကသူ့ကိုကြည့်ပြီးတကားပြောနေတဲ့မောင်ဖိုးဝေကိုနှီးစင်နေမိရဲ့ဒီကလေးဟာသူတင်ထားတဲ့ညာစွာထက်မြက်နေရဲ့အသိဉာဏ်ပညာကလည်းအတော်အကောင်နေရောင်ချောင်းဆရာတော်ပင်သူ့ကိုခေါ်ပြီးမောင်ဖိုးဝေအကြောင်းဆရာတော်ပြောပြဖို့လေဆရာတော်ဟာမောင်ဖိုးဝေမှာတာမယ်ကလေးတယောက်မဟုတ်ကြောင်းဆရာတော်ပရေကြီးတင်စင်ကတခြားကလေးတွေဟာပရိအကြောင်းကိုမှတ်မိဖို့ခက်ခဲနေချိန်မောင်ဖိုးဝေကခက်ခဲမရှိအာဂုံမင်းစောင့်နိုင်နေရလို့ပြောပို့တယ်။အဲနောက်မောင်ဖိုးဝေကအာနာစက်ရှိရလို့ဆိုပြန်တယ်။ဆရာတော်အပြောအရာ
张文的是大伯的狗吗？忙不为人那位，假若多几只，假若面容面表下来流水，假若面下那个忙不为下，张伯伯对查这个自家的表里也流水，都表里自家的嘛，假若被那么来不流水边呢？哎呀，张伯的嘛，我要的讲话边个出那边，张文边个出多一流水呀？忙不为嘛，一到出山的可怜撇带路，不等个对你。阿爸，表阿爸，嘿嘿，努力。阿爸耶，这可你家里喂，阿爸派对你阿里边。第六话呗，努力耶，后对第对。阿爸，今天得差要大表，表个都不是也么啦，就来开表子喏，就过来阿里边伢们等别爸爸。嗯，等别伢了后爸爸，努力个爱的阿里。阿爸耶，边伢等阿妈，你阿姐也么是爸爸，下当买个五金回来，大力干呢。飘渺半个五角梅的，大力个现在在忙边，把片路来路来呀。抓到半个五角个，人家里的个梅皮，人家里的个是卡表的呢，古是多多的呢味嘞。五角大力个个肉，芝麻梅皮芝麻的呢，古嘛黑灰个个不么得过。一把路来呀，明呀肉，大家多多的搞没。哎呀说，就阿爸那个来开门呢，边阿爸边呀听不呀没呢。路来也大力个，我不嘛个拿汤味。阿爸阿豆都不把比瓜，妈不为你五点卡入那样，第二个第二个起来没把而已。那刚开学嘛，卡入去五点卡那头，妈不为就出来咋的？五点卡个不要卡过前个，这上面慢慢落边没，这张小人们那个，前边也卡都那边的咋的？这个没有马路，五点卡没认为，阿哥嘞，走路远嘞，你的外面两小伢嘞，别打学嘛，要留几页的密码，阿妈不要卡塞个里边。这就是小人们的大位，对过变样锻炼些别的。我点开了毛布围下，你连一只嘛，不但有阿文哥撒腰来，小文哥小大呢，这边拍下擦擦的眉毛那样个，把腿一弯的嘛，对过看到这里，阿里眉毛那样也这个，阿都学点了来。哎那我点开个，对过这里小腿一弯的嘛，眉毛那样呢，慢慢慢开始两边埋下来个，都嘛记住，哪里没见了吧？没路要么拿过，没下来。第一位要路子硬，不路多下来过，阿路不来。乌鸡肉个，吃两下来吧，变他路吧。乌点开，自家家来个，没嘛那样话，没来没看，变过变个。吃两下个来多，哥哥妹妹都也爱那么地话啦。给，这两代呢，多对来没？每个人那样个，乌点开个，没看李三海呢，表叔那里呀，王婆为看别人没？王婆为看别人呀个？他地他们有点尴尬，王婆伟也不肯给我报来个。给，对嘞，大家做黑。王婆伟啊，都也阿爸撇对过，马里没看别弄你的，没看你那个。那边来人来人呢，有点尴尬呀，那个八大人，阿里没看你为呢，看人两个要得个。王婆伟啊，都也阿爸有点尴尬，没见没那是个说你。阿爸，喂，阿爸个，这个月六几也没得呀啦。阿爸嘞，电话我拉你家门口啦。小多小富吧嘞，那你家罗么好不努力呀？提八大月个月六级国民毛呢低吧嘞，都应过来分米吧嘞。阿拉面阿爸耶，国民毛呢要过八角面两米呀啦嘞，如也有这个级别哟。这边多大出来的阿爸呀？嗯，努力那罗低嘛不挂，有点个哈忙不为个，我讲过不来比自家说个，八大月六级应过锻炼一下吧，李二嘞，八大月六级国民毛应过。五点卡呢，忙不为要拉皮皮的。英国要打呢，要六级呢，要六级也是你个。高某啥爱我表你在，你那个爱得瑞个，爱我表个表你表妹，都也没弄这个玩呢你在。哎那五点卡个，忙不为他们啥尼嘛所以，他们个阿爷啥来个，他们啥背景因为家里面阿来啥个，阿老外婆是个表你在。五点卡个，都也没那钱在嘛些，后面忙过是个啥嘞？给。国民贸易不如别的嘞，表现忙呀。走路嘞，过夜过夜长过地路，阿得那种天天的天天要爬呗。爸妈别的那么细吧不？走的米呢，阿就要那么别的呀。走嘞走的米个表爬嘞，没专门爬那路，阿咪收嘛呗。国民贸易怎么路的米个没专门爬不到？怎么阿地走嘛？阿哥话讲没路蒙他为溜达，一把一米耶，阿来走的米个专门爬的路没表爬不？五点看嘞，自家说的五米毛哈。都也没嘛皮都是干过，连皮长的真皮的。哎那五点卡卡，干过年来个，就对比。刘伟业一打没事也是个，一到我就想搞那边。
ကိုဘက်ကဘလောက်တောင်မှန်မှန်ကန်ကန်နေနေမလို့မုန်းထားတဲ့သူတွေကတော့မုန်းနေမှာပဲဗျ။လာတာကိုမနာလို့ချမ်းသာတာကိုမနာလို့ကျမ်းမာတာလည်းမနာလို့အဲ့လိုအဆင်ပြေနေရကိုမနာလို့တဲ့သူတွေကတတ်တက်ကိုရှိကြတာဗျ။အခုကတုတ်သမီးတွေကလှလို့မနာလို့ဖြစ်နေတာထင်ရဲ့ဗျာ။ကဲပြောနေရကြပါရဲ့။အခုအလုဆလုလိုက်ကြတာပေါ့။အနာသိစေးကတော့ရှိသမျှပါ။ဘာမှပူပင်တော့ကများနေပါနဲ့။ဥတင်ကကအဲ့လိုစကားဆိုကအိမ်ဝန်ကရှိမှထားလိုက်ပြီးဖယားစင်ကိုရှစ်ခုဥချကဥမြင့်မောင်တို့ဘက်မျက်နှာပြမှုလိုက်ပြီးလက်အုပ်ချီပြီးနှလုံးမိတ်လို့တစ္ဆာစကားဆိုရင်နှစ်ကြိမ်ရှိစုကုန်သောမျက်စွာဖယားနေဤဘက်တကဘာမှပွင့်တော်မူသောမျက်စွာဖယားတို့အားဖယားတပည့်တော်သင်္ခဥတိုင်ရှစ်ခုပါ၏တပည့်တော်သည်လောကီပညာကိုလိုက်စားတဲ့အချိန်ကစပြီးငါးပါးသီလကိုခါဝေပစိုးလိုမြဲမြံစွာတောင့်တင်းပါれဖယားအိမ်မှန်သောတစ္ဆာစကားကြောင့်တပည့်တော်ပြောတဲ့စကားတွေဟာအာနာစေတိပါစေတည်းဥတင်ကကတစ္ဆာစကားကိုဆိုပြီးနာစံမြင်ကိုလက်နဲ့ပုတ်ကဂန္နာယီဝိဇ္ဇာရဲ့အမိတ်ငါတင်ခရဲ့အမိတ်ဒီအိမ်ကမင်းပြိုလေးကိုပြုစားထားတဲ့ပညာသည်ငါအရှိအခုရောက်စဉ်မင်းမပြိုကိုအရှက်ခွဲမယ်ချက်ကပညာသည်ရဲ့ကောင်းကိုတင်ပုံနဲ့ထုဖို့စိတ်ဓာအသင့်ပြထားဥတင်ကရဲ့စကားဆုံးလာနဲ့အိမ်ကနေမှမင်းပြိုလေးတယောက်လုံကြီးကိုရှင်ကောင်းထီတက်ဝဲထားပြီးဥတင်ခရဲ့အရှိကိုမျက်နာလွှဲပြီးစောင့်ကြောက်ထိုင်နေလေအိမ်နာဥတင်ခကိုမျက်လုံးနဲ့စောင်းနေကြည့်ပြီးအဲဘသူများလေးလို့နင်းကိုငါတင်တော့တင်တာနင်းဖြစ်မယ်လို့ငါနှုတ်နမဲ့ပေးမယ်ဆရာကြောင်လို့ဝင်ပိုးကမင်းပြိုလေးဟာဥတင်ခကိုမလေးမကန်စကားဆွနေလေးဟာဘေးမှာရှိမောက်ဖို့ဝေးအတော်ကိုခံပြင်းကလက်သေးကိုဆုပ်ထားလိုက်မိသူဘလို့ပင်စိတ်ဆိုးဒေါသထွက်နေပြီမေသူရဲ့အပါဥတင်ခကပြုံးပြပဲခေါင်းကိုညှိကငါထင်ပါတယ်နင်းတို့ပဲဆိုပါဒီကလေးမကနင်တို့နဲ့ဘာပြဿနာရှိပြလဲပြောစမ်းပါအောင်ငါတို့ကနေမေးတိုင်းဖြစ်အောင်မိရဲ့တုံနေထင်လို့လားဆရာကြောင်ရဲ့အော်နင်တို့ကဒီလိုလားငါမင်းစွာဖျားရဲ့လမ်းစဉ်တိုင်းနင်တို့ပြောဆိုနေရောအထွန်းတက်တယ်ပေါ့ဥသင်ကကကျမ်းမြင့်ကိုလက်နဲ့ပုတ်လိုက်ကဒီပဘာလုပ်နေရလဲဒီလောက်ငါ့ကိုပုံမှန်မခန့်ပြုတ်နေရနင်ဒီတိုင်းကြည့်နေမှာလားဟဲ့ဥသင်ကဟာအဲ့လိုစကားကိုပြောလိုက်တာနဲ့ဝင်ဘူးကမိကလေးရဲ့ဦးကောင်ကကျမ်းမြင့်ကိုတဖြည်းဖြည်းမျက်နှာအပ်သွားတယ်ကျမ်းမြင့်ရှိပြာနေမျက်နှာကက်သွားတဲ့အခါဥတင်ခါကလက်ကိုကပြလိုက်ကတော်ပြီတော်ပြီဟဲ့ပညာသည်ငါ့ကိုမလေးမောပြုတ်ဝင်သေးလားနင်တို့အခုနှောင်တိုက်ရပြီရောဒီကလေးမကိုပြုတ်စားထားတဲ့အရာတွေကိုအခုထုတ်ပေးပြီတော့ငါတို့ဘာများထင်နေရလဲ38မင်းနှစ်တောင်ခိုင်းနိုင်တဲ့ကဝေးပြန်နေဟဲ့ဒီကောင်မရွာထဲမှာအရှက်ွယ်ပြီးအသေးဆုံးနဲ့သေရမယ်ဒီကလေးမနင်တို့ဘာများဒုက္ခပေးဖို့လို့လဲပြောစမ်းဒီကောင်မှလှပြီးစိတ်ကောင်းရှိနေတာကွာငါတို့ဒုက္ခပေးနေတာပဲဟဲ့အကောင်ရဲ့ကျုံပါလေကဝေးကဲပြတ်တာမင်းရတာနဲ့ဒီကောင်မရှာကိုဖျက်ဆန်းဒီပမင်းနင်းထားတဲ့ခြေတော့ကဘာလို့ညင်းနေရလဲဖနှောင့်နဲ့ပေါက်ဆက်မှာဟဥတင်ကကစကားနဲ့သာပြောဆိုနေပေမဲ့ဝင်ပူးကမင်းပြော်လေးဟာကြောက်မဲ့ခွေရအော်ဟိညင်းညူနေအဲ့ဒီနောက်အတန်ကြောင့်အော်ဟိငိုယိုနေမှစကားဆိုလာတယ်ဒါပေမဲ့စကားတွေကမပြီးတော့ဘလုံးပတိနဲ့ဖြစ်နေရဲ့ငါငါရှာပြတ်တော့မေငါကြောက်ပါပြီနင့်ကောင်တွေကိုရခိုင်းမှာတော့ငါတီးတော့မေအေးနင့်အပါဝင်တခြားပညာတဲ့ပဲအကုန်လုံးဒီကလေးမကိုမနှောက်ရှက်တော့ဘူးလို့ကတိပေးလားပေးရင်ငါလွတ်ပေးမယ်ပေးပြီးရင်လည်းနင်တို့ထည့်ပြီးတော့မိုက်မယ်ဆိုလို့ကတော့ပြာချပြမယ်ကြလားကြောက်ပါပြီငါကတိပေးပါတယ်ဦးတင်ခါကလက်ကိုကပြလိုက်ပြီးတော့ကြတော့ဦးတင်ခါရဲ့စကားဆုံးတဲ့ကမှဝင်ဘူးခံနေရတဲ့မိန့်ခက်လေးဟာတက်ပြီးရှည်ချီကိုချက်ကငါတော့တော့မေငါပြူစားထားတဲ့ပညာတွေအကုန်ပြန်နှုတ်သွားမယ်။မနှုတ်လို့ရမလား။တစက်လေးစင်တာနဲ့နင်းပြကြပြီမဲ့။နင်းငါ့ကိုဘာလို့ဖယားအုပ်မတိုက်ခိုင်းတာလဲ။နင်းရဲ့ခင်ဦးချက်မို့ငါအတင်းမတိုက်တော့လို့ပါဘူး။ငါတို့မျက်စွာဖယားကလာပါလိလပါ။ကြိုက်မှယူပါမကြိုက်မယူပါနဲ့လို့ပြောပြီးသား။နင်းကိုအတင်းချက်ဦးတိုက်ခိုင်းတာကငါတို့ရဲ့မျက်စွာဖယားလမ်းစဉ်နဲ့တွေ့ဖက်နေလို့မလွတ်ခိုင်းတာ။ကဲနင်းကလေးနင်းတီးစင်နော်။ကိုပြိုးတဲ့အကန်ကကို့ထင်ပြန်လာမယ်ဆိုတာနှစ်သားထားပြီတော့။ဦးတင်ကစကားဆုံးတာနဲ့ဝင်ပုခံနေရမင်းပြိုလေးဟာတက်ခနဲ့တုံသွားကမောဟိုင်းနေပြီးလဲကျသွားတယ်။ဒီကမှဥတင်ခါကဒီတစ်ခွက်ကိုခက်စေကကလေးမလေးကိုထူပြီးတက်လိုက်ကကဲတူမကြီးခုချိန်အားစပြီးတူမကြီးခံစားနေရဝေဒနာတွေပျောက်ကင်းပါပြီ။ပြီးတော့တူမကြီးအမိကိုအားရှိမဲ့အစားအစာတွေချက်ချွေးခိုင်းကြလာ။ဟုတ်ကဲ့ပါဆရာကြီး။ကတော့နော်သမီးအဝတ်စားဝတ်ထားတာပုံမကျပဲမကျဖြစ်နေလို့သမီးအဝတ်သွားလဲလိုက်အောင်မေး။ရတယ်ရတယ်တူမကြီးမိကိုခေါ်သွားကောင်းလေးပါလေလျှော်လိုက်ကြလားဟုတ်ကဲ့ပါဆရာကြီးမိကလေးဟာဥတင်ကကိုဥချကတော့ကထွက်သွားတယ်မိကလေးရဲ့မိခင်ကလည်း
ဝမ်းတန်ရဲ့မျက်နှာနဲ့သူမရဲ့တမိနာကိုလိုက်သွားရယ်အိမ်ပေါ်မှာရှိနေတဲ့ပက်တာရွာလူကြီးဦးမြင့်မောင်ကဦးတင်ခါကိုကျေးဇူးတင်စကားဆိုကသူမကျေနပ်တဲ့အကြောင်းကိုပြောပြရယ်ကိုတင်ခါတကယ်ကျေးဇူးတင်ပါတယ်ဗျာဒါနဲ့ဘသူပေါ်မှာလုတ်တယ်ဆိုတာကိုမသိရတော့ကျုံမကျေနပ်ဘူးဗျာကောင်းကျိုးမရှိတဲ့အရာတွေကိုမသိရအကောင်းဆုံးပါပဲအမောင်ကလူကအလင်းကိုမလျှောက်ဘူးလို့ပြောမရတယ်လို့အလင်းကလူကလည်းအမောင်ကိုရောက်နိုင်တာပဲလေအဲ့တော့ကြောက်နေနဲ့ဘသူပေါ်ပါလို့ပြောလိုက်ရင်တကယ်လို့အလင်းကိုကူးချင်ရင်တော့သူ့တက်အခက်အခဲဖြစ်မှာဆိုလို့ပါလူစီဘလူစီပေါ့ကိုမင်းမောင်ရကြောက်နားလဲပါပြီကဲညာအိပ်ပြီးမှပြန်ပြနော်နေ့နေ့တော့ရောက်လို့ပြီဆိုတော့အဲ့ဒါတော့မဖြစ်ဘူးပြုကျုပ်ကရွာမှာရွာလူကြီးနေပြအကြောင်းကိစ္စကမရှိဘူးလို့မပြောနိုင်ပေဘူးအဲ့လိုဖြစ်ပေဘူးဗျဟုတ်ပါဟုတ်ပါအဲ့ဒါတော့ကြောက်နားလဲပြုရွာလူကြီးအရေးချင်းဖြစ်နေလို့လေအဲ့လိုနဲ့အလာပါတလာပါစကားတွေခေတ္တဆိုးလိုက်ကြပြီးဥသင်ခါကဦးမြင့်မောင်မိသားစုကိုနှုတ်ဆက်ပြီးမောင်ဘိုးဝေကိုခေါ်ပြီးတော့အိမ်ပေါ်မှာဆင်းလိုက်ကြပါလေတော့တယ်။ဥသင်ခါနဲ့မောင်ဘိုးဝေဟာပက်တာရွာလူကြီးအိမ်မှာပြန်ထွက်လာပြီးစကားတပြော့ပြော့နဲ့လမ်းလျှောက်နေ။မောင်ဘိုးဝေဟာသူ့ရဲ့အဘကိုသုံးခွေပြူစားထားတယ်ဝင်ထုတ်ပြီးနေရကိုအတော်သဘောကျနေပြီးမေးမြန်းနေ။အဘအဘပြောတယ်ဒီပဆိုတာဘာကြီးလဲဗျာ။သူ့ကိုချုပ်လည်းမမြင်ရဘူး။ဒီပဆိုတာအောက်ပုံကနတ်စစ်တီတပားကွယ်အဘအတွင်လော်ကီကောင်းကျိုးတွေမှာကိုကြီးဖို့ဆရာဆရာကြီးတွေကအဘစီမှာတောင်းဝန်ပေးထားတာဟုတ်လားကျုပ်မြင်ချင်လိုက်တာဗျာနောက်ဆိုမြင်ရမှာပေါ့ကွယ်ငါဘတီလာမြင်အောင်လीကြာလားဟုတ်အဘပြီးတော့ဇာရိတနဲ့ပြက်တာကောနှက်ပေးလားနှက်တော့နှက်ပေးကွယ်သူတို့ကနဘလူးအနယ်ဝင်နေသူတို့တွေကအောက်ပုံနဘလူးတွေဆိုပေမဲ့ကဝေတွေခိုင်းလို့ရတဲ့နှက်စင်းတွေထက်တော့တကော80ပဲကြည့်ရပေါ့လူလေးရဲ့ကျုပ်လေပညာသင်သူတို့ကကျုပ်ခိုင်းတာကိုလူဝေးမလားအဘအင်းပေါ်ဒါမဲ့လူလေးရဲ့ကြင်ကြံတဲ့စေနာအကလူသေးတယ်အဘတောင်စေတလုံးပိုင်နေရှင်ဘာမှမဟုတ်သေးဘူးစေတလုံးပိုင်ဆိုတာဘာပြောရလဲပါစေတလုံးဆိုတာအဘတို့လိုအဆောင်လျှောက်တွေနဲ့မှပညာတယ်တွေကိုနိုင်တာမဟုတ်ဘူးကွယ်သူတို့ကကြိုက်တဲ့သူကိုစင့်ခေါ်နိုင်တယ်လူလေးနားလျောင်ရှင်းပြရရင်အဘအိုးမောင်မြင့်အိမ်မှာတောက်နေတဲ့ရင်းနှီးခွက်ကိုလေးပေါ်ပြောင်းလုံနိုင်တယ်ပြီးတော့ရင်းနှီးပူတွေကိုလည်းကြီးအေးအောင်လုံနိုင်တယ်ကွယ်တခုရှိနေပေါ့ကွယ်မောင်ဖိုးဝေတို့သဘောကျသွားတယ်။သူရဲ့စိတ်ထဲမှာလေစိတ်တလုံးပိုင်အတော်ဖြစ်စင်နေတယ်။အဲ့နာမောင်ဖိုးဝေကဦးတင်ခါကိုကြည့်ကအဖကျုပ်လည်းစိတ်တလုံးပိုင်ဖြစ်အောင်လှုပ်လို့ရလား။ရတာပေါ့ကွာ။စိတ်တလုံးပိုင်ဆိုတာစိတ်တကိုပဲ။အဲ့တော့တမထအမျိုး40လေးကျင့်ကြံရမယ်။ကတိုင်းအစုံလေးကျင့်ကြံရမယ်။ခက်တော့ခက်တယ်လူလေးရေ။ဘယ်လိုပင်ခက်ခဲပါစေစိတ်တလုံးပိုင်ဖြစ်အောင်ကျင့်ကြံလို့ရတယ်လို့ဦးတင်ခါစကားကြောင့်မောင်ဖိုးဝေပြောရှင်နေမိရဲ့။အဲ့လိုနဲ့တာပါနေအောင်ပတ်တာရွာလေးမှာထွက်လာတယ်။ရွာလေးရဲ့အထွက်လမ်းပေးရှိအိမ်ဝိုင်းတဝိုင်းတဲမှာတော့အမင်းဖျားချက်တဲ့မိမတယောက်ကဦးတင်ကနဲ့မောင်ဖိုးဝေကိုကြည့်ကတောက်တစ်ချက်ကိုပြင်းစွာခောက်ရင်းအံကိုကျိတ်ပြီးခါကိုထောက်လို့သူ့ရဲ့စွာနဲ့ကျင့်နေပါလေရော်တယ်။ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ခရီးသူမောင်တင်ဆန်းရေးသားထိုင်ဦးဖိုးဝေနဲ့ငယ်ဘဝတက်ဆိုရက်ဇလန်လီကတော့ဒီမှာနေပြီးပါပြီ။နားဆင်ပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။